pare, sì? ဒီပွဲရှိပါပြီဆိုတော့ဒီပွဲပါပဲရှင်ဘွဲနဲ့တော့ပါမတူတာလေးတွေကလည်းတွေ့ရတယ်ရှင်ဆက်ချွေးရပွဲမှဆိုလို့ရှိရင်ကော့တေးဖလက်ရှော့လေးတွေပါတယ်ပေါ့နော်ဒါနဲ့ဒီပွဲမှဆိုလို့ရှိရင်လဲဒီမြန်မာထန်းရည်နဲ့ဟိုလောက်ထားတဲ့ကော့တေးလေးကိုလည်းမြေးဆက်ရပါတယ်ဟုတ်မခွေးပွဲမှဆိုလို့ရှိရင်မျိုးစစ်ဖန်ဒီဂျေးလည်းပါတယ်လို့ပြောပါတယ်လူငယ်တွေများစုပါပေါ့နော်ဒီလိုပွဲလမ်းတစ
ก็เดียวเลยมีแซงเฉยเนาะหลาจ้าให้สัญญาไปเฉยเนาะเขาเออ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 
ဟုတ်ကဲ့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 
astrological episode ကျွန်တော်တို့8ထိရောက်ပါပြီဟုတ်1 2ခု1နေစခဲ့တာပါเนาะနံပါတ်8ထိရောက်ပါပြီဗျာဟုတ်ဒီနေ့ကတော့ကျွန်တော်စင်မြင်းနဲ့စင်မြင်းကဒီတဘာဝဆိုဒီနေ့ပေါင်းဆက်ပြီးတော့ကျွန်တော်လေးပြောဆက်ထားပါတယ်ဗျာဟုတ်ကဲ့ဆိုပါတော့အဲ့ဒီမှာရှိတဲ့ဘာလို့ဘာလို့ဒီနာမည်လေးတွေပြီးလာတယ်ကျွန်တော်တို့အရှိရှိကုန်တဲ့လမ်းမကြီးပေါ်မှာရှိပါတယ် Infinity Bar ကနောက်တစ်ချက်ကကြတော့ Infinity လို့ရည်ရွယ်ချက်ကကျွန်တော်တို့ရဲ့ logo လေးမှာကြည့်ပါလူနှစ်ယောက်ကျွန်တော်တို့တွေဖက်လဲတကင်းနေနေတဲ့ပုံလေး Infinity Relationship ဆိုတာကိုကျွန်တော်တို့သွားကျင်တယ် Infinity Friendship ဆိုတာကိုသွားကျင်တယ်အဲ့ဒါနဲ့ရည်ရွယ်ပြီးတော့ Infinity လို့နာမည်ပေးခဲ့တာဖြစ်ပါတယ်ဗျကျွန်တော်တို့ကခေတ်ဆန်ဆန်ပေါ့ version လေးတွေနဲ့ကျွန်တော်တို့လုပ်တာပေါ့ဥမာနေ့လယ်ပဲဆိုရင်ကျွန်တော်တို့တွေကအားလုံးလာပြီးတော့ AC စားမယ်ကျွန်တော်တို့ဥရောပဒီဟင်းပွဲတွေရှိမယ်စုပင်းနဲ့ချက်ထားတဲ့ဟင်းပွဲတွေရှိမယ်အဲ့ဒါလေးတွေလာစားရင်လည်းအေးအေးဆေးဆေးနားယူလို့ရတယ်ညဘက်ဆိုရင်လည်းကျွန်တော်တို့အခုဆိုရင်ဘန်လိုမျိုးတီးဝိုင်းတွေရှိမယ်နောက်တစ်ခါကျတော့ညဘက်မှာပဲဘန်တီးဝိုင်းတွေနဲ့အပြင်ကျွန်တော်တို့အေးအေးဆေးဆေးနေချင်တဲ့လူတွေအတွက်ကျွန်တော်တို့အပေါ်တတ်မှာဆိုရင် chill လုပ်ပြီးတော့နာနာနေနေနေလို့ရတဲ့နေရာလေးရှိမယ်အဲ့တော့ different vibe different version နဲ့ different style အဲ့လိုမျိုးဖြစ်အောင်ကျွန်တော်တို့စီစဉ်ထားပါတယ်ဗျာဥရောပဟင်းပွဲအရသာမျိုးမျိုးကိုကျွန်တော်တို့က Thai fusion နဲ့ရောပြီးချက်ထားမယ်ဥပမာဥရောပ style ဆိုရင်ကျွန်တော်တို့ beef ကို beef steak စားလို့ရမယ်ဒါပေမဲ့ကျွန်တော်တို့ရဲ့ beef steak မှာထူးသန်းတာကျွန်တော်တို့ Europe style ပြင်ကျွန်တော်တို့ Thai style ကျွန်တော်တို့ sauce တွေပါမယ်အဲ့တော့စားရတဲ့အခါမှာ Asian style စားရတဲ့အတွက်ကြောင့်ကျွန်တော်တို့နေပိုပြီး green တွေ့မယ်အဲ့ဒီအပြင်ညနေပိုင်းကျရင်ကျွန်တော်တို့ vibe အမျိုးမျိုးနဲ့သွားလို့ရတယ်အထူးဟင်းပွဲလေးတွေရှိမယ်နောက်တစ်ခါကျတော့ကျွန်တော်တို့ဒီလိုမျိုး promotion နဲ့ပွဲတွေလည်းအများဆုံးရှိတဲ့အတွက်လာတဲ့လူတွေအနေနဲ့ပို့ပြီးတော့ enjoy လုပ်နိုင်တယ်ပို့ပြီးတော့ပျော်ပျော်ရွှင်ရွှင်နဲ့ကျွန်တော်တို့ vibe တွေတယောက်နဲ့တယောက်ဖက်လှယ်ရင်းနဲ့ဆင်းရဲနိုင်ပါတယ်ဗျာအဲ့တော့ဆိုလို့ပြနောက်ထပ်အစီအစဉ်လေးတွေ message ပေးပါဦးနောက်ထပ်လာမယ့်ဟာတွေကကျွန်တော် episode 9ကတော့ကျွန်တော်တို့ကဒီလ30ရက်နေ့ the hey ဆိုတဲ့ပြည်တော်စုရေးတာလမ်းမှာ the hey မှာကျွန်တော် episode 9ကျင်းပပါမယ်ဗျာဟုတ်ပါဟုတ်ကဲ့ကျေးဇူးတင်ပါတယ်